အလုံးမဲမင်္ဂလာပါရှင်ပရိသတ်များအားလုံးကိုကျမတို့ရဲ့ဆံမြချန်နယ်လေးကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စိုင်းဆရာကြီးဒေါက်တာနိုင်ပန်းလာရေးသားထားတဲ့ရာဇာတရေရေတော့ပုံချံဆိုတဲ့ဆောင်းလေးရဲ့ပိုင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်အဲ့ဒီသတင်းကိုသူရှင်မညာဦးကြားရတဲ့အခါမိအောင်လိုက်ပန်းစီတဲ့အတွက်မူးညက်ရွာမှာဗညာနှွင့်နဲ့တလားမီတော်တို့ကိုမိခဲ့တယ်သူရှင်ဟာတမီတော်တလားမီတော်ကိုအပြစ်မယူပဲဗညာနှွက်ကိုမြက်လို့အဆောက်နဲ့ကျင်းချထားတယ်။အမတော်မဟာဒေဝီကမောင်နှောဗညာဦးကိုရှောက်ထားတော့လေလွတ်တော်မမူပဲဗညာဦးဟာတင်းသည်ငါသားပင်မှန်တော်လေရက်ဆက်သူဖြစ်သည်။ငါနှလုံးပူအောင်ပြုသည်။ငါသည်သူ့ရဲ့ခမဲတော်ဖြစ်တော်လေငါကိုသူမချစ်လို့မိန်နေ။မဟာဒေဝီတောင်းမှန်ပန်းများရိတ်ကမှဗညာနှွက်ကိုလွတ်တော်မူတယ်။မဟာဒေဝီလည်းဝမ်းသာအားရပြီးသူတော်ဗညာနှွက်နဲ့သူမတော်တလားမီတော်ကိုလက်ထပ်ပြီးကမမိအပါမှာအိမ်တစောင်းဆောက်ပြီးလို့နေထိုင်စေတယ်။အဲ့လိုနေခဲ့ကြရာတနေ့မှာဗညာဦးကအမတော်မဟာဒေဝီကိုငါသည်မအီမကြံ၍နာသည်။ငါမျက်စိကွဲသောနေ့တွင်အပတုံကိုမြင်မပြုစေနှင့်။သူသည်ရက်ဆက်ကြမ်းကြုတ်သည်။ပြည်သူတို့လည်းသူ့ကိုမချစ်။ငါသားဘောငံ့မုံသည်ဖုံးချက်သည်ရှိသည်။ရုပ်ရည်အယောင်စင်းကောင်းသည်။နုံညံ့တိမ်ဝေးသည်။ပြည်သူတို့နဲ့လည်းတင့်တင့်သည်။မင်းပြုရန်တင့်သူဖြစ်တယ်လို့မိန်နေ။မင်းစီယာမဟာသားမိဟာသူရှင်ဗညာဦးနဲ့လွန်စွာအကျွမ်းဝင်နေ။ချင်းမျိုးရှင်ကတရားကြည့်ပြုတော်မူတဲ့အတွက်မပြတ်ပဲပြင့်လို့ပြောဟောနေသည်ကိုတမိမယူသိရတယ်။တမိမယူကတမိတော်တလမေတိရိကိုချိန်နှက်တတ်တဲ့အတွက်ကြောင့်ဆရာတန်ချီးကပ်လို့ရွှေငါပိတ်တာနဲ့တမိတော်တလမေတိရိကိုတောင်းရန်ပေးပါရန်အကူအညီတောင်းခံနေ။ဆရာတော်မဟာတာမိလည်းတောင်းဝင်ယူလို့လာကောင်းနေကောင်းနက်ခတ်ကောင်းမှရွှေငါပိတ်တာကိုတမိမယူထံကလက်ခံယူပြီးသူရှင်ဗညာဦးကိုပေးရလျက်ကသမိန်မရှူသည်အရှင်မင်းကြီးရွှေအင်းနန်းတွင်၌သမီးတော်တလမေတိရီနှင့်အတူအမှုတော်ထန်းရွက်ကကျုံခံလိုကြောင်းဆိုပြီးဆရာတော်ကရွှေနာတော်တွင်နေ။ဗညာဦးဟာဆရာတော်ရဲ့အဆိုပြုချက်ကိုကြားရပြီးနောက်လွတ်တော်ညီလာခံပြုရာစမုတ်ဆောင်ကိုထွက်တော်မူသောဒေနာပတိမူမတ်တွေကိုငါသမီးတော်တလမေတိရီကိုဇင်းမြန်မင်းထံဆက်သခဲ့ရသည်မှာအရေးချင်းကငါတွင်စိတ်ပူပန်သောကရောက်နေသည်ကိုပပျောက်စေလိုရင်းဖြစ်တယ်။နောက်ဇင်းမဲမင်းကငါသမီးကိုမလေးမမြတ်ငါသမီးနားမျက်စိပြတ်အောင်နားမျက်စိမငိမ့်မေးအောင်ပြုတယ်ငါသမီးစိတ်တို့ကရောက်ခဲ့ရတယ်ငါသမီးအရှက်ရခဲ့ရတယ်ယခုလည်းငါသမီးကိုမူးမဲ့တင်နာပတိတို့ရဲ့တားတရားရောက်နေနေရကြပြီးမယ်ဆိုကလည်းနောက်ကငါသမီးနားမျက်စိပြတ်လို့အရှက်ရအောင်မှဆူရတယ်သမီးမယူမှုကမိဘမဲ့တားဖြစ်တယ်ငါတမမခါစားရတယ်ကျုံရင်းဖြစ်တယ်ငါအတွက်သူ့ဘမှာစင်ကုန်ထက်မှာပဲကြာဆုံးခဲ့ရတယ်တမိမယူဟာငါကိုပို့လို့ရှက်ကြောက်ယူသေးရမယ့်ကျွင်းရင်ဖြစ်တယ်။ထိမ်းများစီမယ်လို့မိန့်ကြတယ်။အဲ့နောက်တော့မင်္ဂလာအခမ်းအနားပြုဖို့အိမ်နဆောင်ဆက်လို့စီပြီးတမိတော်တလမေတိရီနဲ့တမိမယူတို့ကိုလက်ထပ်ထိမ်းများပေးတယ်။မင်္ဂလာပွဲသမိန်ကို9ရက်မြဆင်းရဲကျင်းပရာအလွန်စီကားတိုင်မြိုက်တယ်။ဗညာနှွေးနဲ့တလမေတော်တို့သိမ့်မြဲကြရာအချိန်တန်တော့အသားတယောက်တွန်းကားတယ်။ချင်းမျိုးရှင်ဗညာဦးလည်းတမိတော်တလမေတော်မှမြင်တဲ့မိတော်ကရာဇာဖြစ်သည်ကိုကြားရတဲ့အခါအလွန်ဝမ်းမြောက်တော်မူတယ်။ငါအမကြီးဖွားမြင့်စင်ကလားကျိတ်ကျိန်ဖြစ်တော့ဆန္နာမင်းလာလို့ငါကမဲတော်အမိမဲတယ်။ငါအမတော်မဟာဒေဝီဖွားမြင့်စင်ကလည်းငါကမဲတော်ကခေါင်ခနဲ့လုံးရှိတဲ့ကျောင်းတော်ကြီးကိုဆောက်လုပ်လှူတဲ့နေ့ကာလဖြစ်တယ်။အဲ့ဒီခါဝီးလို့ခေါ်တဲ့တပန်းသီးကြီးတစ်လုံးကိုလက်ဆောင်ရရှိတယ်။ဒါကြောင့်ကျောင်းတော်နဲ့ဝီးခေါ်တပန်းသီးကြီးကိုအစွဲပြုလို့ဝီးဟာရဒေဝီဆိုပြီးငါ့ရဲ့ကမဲတော်ကအမိသမုတ်ခဲ့တယ်။ယခုငါမီးတော်ဖွားမြင့်တဲ့အချိန်မှာမြင်းသည့်ထူးခြားတဲ့နမိတ်ကိုမှငါမမြင်။နမိတ်အကြောင်းမထင်လို့အမတော်ရီကဲသို့နမိတ်ကိုဆွဲလို့အမည်မမဲ့နိုင်။ဒါကြောင့်မျိုးရိုးစင်ဆက်တဲ့အမည်ကိုမှဲ့မြင်။ငါမီးတော်ဟာဗညာအဲလောပွဲခံသည်ကိုထောက်၍ငါမီးတော်ကိုဘောအဲလောကျန်းတော်လို့မှဲ့တယ်ဆိုပြီးမိန့်တော်မူတယ်။အဲဒီနောက်တော့ပုံနာဟူရာသမားတော်တွေကိုအဝင်ပစိုးတွေဝင်းကကန်လန်းတော်မူတယ်။သူရှင်ဗညာဦးကမီးတော်ကိုအမည်မဲ့ပြီးနောက်အမတော်မဟာဒေဝီစရိတ်ဆွေတော်မျိုးတော်တွေတားတော်သမီးတော်တမတ်တော်တို့နဲ့တကွဒဂုံစံတော်ရှင်ဖျားကိုအဖူးမြော်ကြောက်ရောက်တယ်။အဲ့ဒီအခါကြိုက်တုတ်ဖျားကဒဂိုးပြားနီးဟာပြတော်မူတဲ့အတွက်ဗညာဟောခုနှစ်ရက်မြောက်သဘင်ကြီးစွာခံတော်မူတယ်။အမတော်မဟာဒေဝီဟာဒဂုံမှာနေရစ်ပြီးသူရှင်ဗညာဟောကဘကိုးကိုပြန်တော်မူတယ်။ဘကိုးကိုပြန်ရောက်တဲ့အခါတန်လျင်စာတန်ပြတ်ပုံစားချောင်းကိုကြားရတဲ့အတွက်မူးမဲ့တင်နာပတိရိကိုခေါ်လို့တိုက်မိဆွေးနွေးတယ်။အဲ့ဒီအခါဘူမင်းယောဂရှာကယခုကရွှေဘွားတော်အောင်မှတံပြက်ပုံစားသည့်ကိုအရှင်မင်းကြီးတောင်းလို့တော်မူပါနဲ့ကျွန်တော်မျိုးအား
ဖိုမေးကြီးငယ်တယောက်နှစ်ယောက်သာပေးတော်မူပါကျွန်တော်မျိုးစစ်ကြည့်၍တပုံကိုအရာပံပြီးအရှိတဲ့အရာဆက်သားပါမယ်အရှိမင်းကြီးတွင်စိုးရိမ်ပူပန်သောစိတ်ထားတော်မူပါနှင့်ကျွန်တော်မျိုးအားအီတာဝင်ကိုပေးတော်မူပါလို့ရှောက်တင်နေဖိုမင်းယောကာရရှောက်တင်ချက်ကိုကြားရတဲ့အခါသူရှင်ကဝမ်းသာအားရတော်မူတယ်အဲနောက်တော့အမတော်မဟာဒေဝီနဲ့သမတ်တော်သမိမယူးကိုခေါ်စီတယ်မဟာဒေဝီနဲ့သမိမယူးတို့လည်းအမျက်ဆုံးရောက်လာကြတဲ့အခါဘုံမင်းတမင်းအမတ်တင်နာပတိတွေကိုစီစဉ်စီတယ်။မဟာဒေဝီရဲ့စီစဉ်ချက်အရဘုံမင်းနဲ့တမင်မယူးတို့နှုတ်ကိုဘုံမင်းခံပြီးတန်လျေကိုကူလို့တန်ပြက်ကိုတွားရောက်နိုင်နေရန်စီစဉ်ကြတယ်။အဲ့တော့အခါတန်ပြက်ကိုမိုးကျွတ်ပြစ်လို့တိတ်ဆုံးသောသတင်းလျှောက်လာတယ်။အဲ့ဒီသတင်းကိုသူရှေမညာဦးကြားရပြီးညီလာခံတပင်မှာတင်နာပတိတွေကိုမလကုန်းငယ်သည်ငါ့ကြုံရင်ဖြစ်သည်။ငါနဲ့တူဒုက္ခဒုက္ခခံခဲ့၏။လောက်ပြားအမျိုးဖြစ်၍တင်းကုန်ကမရှုံချီ။သူများလိုငါမကြည့်မြင်။နောက်ငါ့ရဲ့ချီမရှိကိုတောက်၍တစ္ဆာခံသည်။တံပြက်လိုအမြင်ပေး၍လက်လိမြုပ်ကိုစားစီသည်။လောက်ပြား၏တိုက်ခိုက်မှုကိုတင်းတွန်းလက်နိုင်သူဖြစ်တဲ့အတွက်တန်လီကိုစားစီခဲ့ခြင်းဖြစ်တယ်။တန်လီမှာအင်အားများပြားလာသောတစ္ဆာဖြတ်လို့ငါ့အားပုံဆောင်မှုကိုပြုတယ်။မိစေပါနှင့်ယေရှုရှင်ကိုပြမတဲ့အခတညူတရားဖြစ်တဲ့အတွက်နတ်ကောင်းတွေမဆောင်။အချိန်ကာလမဟုတ်မှုပဲမိုးကြီးရွာချပြီးရက်စင်လန်းနဲ့မိုးကျဆက်နဲ့တရားရည်ဤပုဂ္ဂိုလ်မျိုးဟာတည်ပြီးရင်တော့ပြေစာနန်ရိယငရေမှာတွားရောက်ခန်းစားရမယ်။တင်းတို့ဟာတန်ပြက်ရဲ့အကျင့်နဲ့သူခင်ရတဲ့ပြစ်ကိုပြစ်ဆုပ်ပံမှာငင်းချရပြီမဟုတ်လော။ဒါကြောင့်တင်းတို့သတိပြုကြလော။တကယ်လို့တစုံတရာသောကျော်ဟာအရှင်သစ္စာကိုခံယူပြီးနောက်အရှင်ကိုပြန်လို့ပြန်မရင်သူ့အတန်နဲ့သူ့ရဲ့ဖုံးစည်းစိန်ဟာသူနဲ့အရှိမနေ။မလက်ကွင်းရဲ့ဖြစ်စဉ်မှာတင်းတို့အတွက်အမတ်ရစရာဖြစ်တယ်ဆိုပြီးတော့မိန်နေ။အဲ့နောက်တော့ဆက်လက်လို့ရတဘာနဲ့လောက်ပြားတို့ဟာလေငါရဲ့ပျက်စီးမှုကိုတင်းတို့ယူဆောင်ခဲ့တဲ့အတိုင်းအဲ့ဒီပျက်စီးမှုကတင်းတို့ထံပြန်ရပါစေတည်းဆိုပြီးသုံးချိန်တိတိမိတ်ဆိုပြီးပလင်တော်မတက်ကနန်းနှွေးဆောင်ကိုကြွားမြန်းတော်မူတယ်။တမိမယူနဲ့တမိတော်တလမေတိရီတို့တင်းကြလို့သုံးနှစ်ရှိတဲ့ကမဟာဒေဝီနဲ့တမိမယူတို့ကကြိရှုကြဟန်နေထိုင်ကြဟန်ဆက်ဆံကြဟန်မကောင်းလို့ဆိုကြတယ်။ရင်းသောအခါဘကိုးသူဘကိုးသားတို့ကမဟာဒေဝီနဲ့တမိမယူတို့ကိုပြည့်ရမှုပြုလို့တီဆိုကြတဲ့တချင်းဒီမှာပထမတချင်းမိမအိုလင်းပြိုရတော့ကိုကာရကိုလည်းမပြိုပြင်းလူသူမြင်မကောင်းအောင်ခါလေးမှာရှင်သားတွေကတွဲလေဒုတိယတချင်းဗျိုင်းမအိုလျက်သစ်ပင်ထပ်သို့တက်၍ဥကတာအာနဲ့ကျွင်းရင်ကျွေးကြော်သည်မိမအိုလျက်ကြောက်ရွံ့မရှုကာမင်သူ့နဲ့နောင်ရည်အမှုမြစ်စုတရားကိုမစင်းစားမစင်ချင်းသူ့လင်ကိုလျက်ကိုနဲ့နော်ရှက်သည့်အရေးတော်ကြီးအဲ့လိုမျိုးသူမျိုးသားတွေကတချင်းဆိုသည်ကို၎င်းမဟာဒေဝီနဲ့တမိမယူးတို့နှစ်ကိုယ်တဆိတ်ဖြစ်လို့ကြော်စောနေသည်ကို၎င်းဗညာနှင့်အလုံးတည်တယ်။အခါတပါမဟာဒေဝီအိမ်မှာဗညာနှင့်တမိမယူးတို့အံကစားကြတယ်။တမိမယူးဟာအံစာကိုအညိုပြင်းတတ်စွာရိုက်လိုက်တော့အံပြင်းကိုခိုက်မိလို့အံသီးတွေအလုံးလေးတယ်။တမိမယူးကအံသီးတွေပြတ်အောင်ဒေါသနဲ့ရိုက်တဲ့အတွက်ဗညာနှင့်ကစိတ်မြတ်လို့အံမကစားတော့ပဲနေတယ်။အဲဒီကတမိမယူးကအရှင်သာတော်နဲ့ကျွန်ုပ်မှာကစားမှုဖြစ်၍ပျော်ရွှင်ရန်အလို့ငါရင်းတို့ပြုမိသည်အရှင်သာတော်အမျက်မရှိပါနဲ့ကျွန်ုပ်ရဲ့အကြံတော်ကအရှင်သား၏ကျွန်းလို့သာနေတိုင်းပဲရက်ရည်ကစိတ်မှရှိတော်လေစီမျိုးရှင်ကံကုန်လို့လွန်နေဒီမှာအရှင်သားပဲမင်းဖြစ်တော်မူမေအဲဒီကမောတမမြို့ကိုအရှင်သားထက်ကကျွန်ုပ်ပန်စားမေကြံနေကျွန်ုပ်စကားကိုမယုံတော့အရှင်သားတော်ရဲ့တစ္ဆာကိုခံမမယ်လို့ဆိုတယ်ဗညာနယ်လေရင်းတို့ရောက်ဖတော်ကိုဆိုတော့ရောက်ပါနဲ့ငါသစ္စာပြုတောက်ကြရန်သွားမယ်လို့ဆိုပြီးနှစ်ယောက်သားဝေါ်ထန်းစင်စီလို့တမိမယူးအိမ်ကိုသွားကြတယ်။ရောက်တော့ရေးရွှေကြီးကိုတောက်ကြတယ်။မိုးချုပ်တော့လက်ဝါးသွေးကိုဖောက်ကြပြီးအရက်နဲ့ရောကြတယ်။တမိမယူးရဲ့သွေးပေါင်းနဲ့အရက်ဖြော်သည်ကိုဒိတ်တံပြုလို့ဗညာနဲ့တောက်တယ်။ဗညာနှွေရဲ့သွေးပေါင်းနဲ့အရက်ဖြော်သည်ကိုမတောက်မီတမိမယူးကမာရှာပြုကအိုက်တယ်ဆိုပြီးရက်ခတ်စင်ပြီးတော့စီမီကိုညင်နေ။အဲဒီကတလမေသီရီကရွှေခွန်းနဲ့ထုံစနှွေးရေဖြောထားသည့်ကိုကံမိစဉ်မင်းသားရဲ့သွေးနဲ့ဖြောထားတဲ့အရက်ကိုသုံးပြတဲ့မိထုံးပြီးတော့ထုံစနှွေးရှိကိုသာတမိမရှူတော့တဲ့အဲ့ဒီအချင်းအားကိုဗညာနှွေးရဲ့နောက်လိုက်အတော်ကုန်းမြင်တဲ့အတွက်စကားနဲ့မဆိုတာလို့မင်းသားရဲ့ခြေပွားကိုကုတ်တဲ့ဗညာနှွေးလည်းရောက်ဖတော်နဲ့အမတော်တလမေတီရီရဲ့အမှုရှာအဟံပံမကောင်းတာနဲ့အတော်ကုန်းကလည်းခြေပွားကုတ်တာကိုအကြောင်းပြုလို့ဆက်လက်မတော့တော့ပဲပြန်မသိတော့မယ်လို့ကြံပြီးငါတို့စကားစမီဆိုလို့တောက်ကြသည်မှာညင်းနဲ့လာပြီ။ငါပြန်တော့မယ်လို့ဆိုကထပြန်နေ။အိမ်ကိုရောက်တော့ငါချိန်ဘွားကိုပဇာကြောက်ကုတ်တယ်နီဆိုပြီးအတော်ကုန်းကိုမေးတယ်။
อดอกงาเสียงยาพาร้อยเอพิวมุมติงจับพาร้อยตัวนี้เสียกูเสียงตาบีเสียงตัวนี้เสียพิวตาติกูรอไม่ยิ่งเสียงอ่ะต้องพี่ติงท้องสุนีพิวอีกูเสียงมารอตลาดไม่ดีริกาเสียกูเนี่ยแกไม่ดีกูตาไม่เลี้ยงเนี่ยก็ตาวเจอีพิวมุกเสียงตาเราไม่มีเนี่ยจ้ะเสียว่าอ่างตาหมาสูรุเสียว่าเราก็กูอยากพาติลุสูรีปัญญาเนี่ยอดอกงูเนี่ยเปลี่ยนเลยไม่มีพิสูจน์อะไรสักอะไรกูจ่ายอะไรตลาดไม่รู้กัน ปีสกามิโกน้ำมันรถจ้างที่เกิดมาจ้าลาบีจูเน่จีโร่จ้าคนชอบที่เกิดพี่มาสุยมาสุเวนี่เกิดติลูเวนพิโรปัตโตเชมาจ่ายตันิสุวีปัญญาหน่วยกามีเลยมาอุจิโร่มาโอจิโอมาลิมพิโอลุยมาหนึ่งพงเงินมโนกุตตาบีทริปิโกมาชิวาบีเมจเน่สุเรสกาโกตัวพี่เอาไปมีอาบีน้าเน่มาเสียเอาจ้างให้ชาวบ้านเลยอะไรสกาโกปัญญาหน่วยจ้ารู้มีอะไรดี งามาจะลาไม่ดีรีเท่าข้าชาวบ้านสิแต่ไม่มาชิวโก้งานเล่นเขาแต่ชาลุยโลได้แบบอยู่เลยโมดาวจ้าใจหนอมวยเอลโลก็ขอสิเลยชาวจ้าภาษาเกี่ยวกับเชิงข้อบาตันิโลชาวเตอไม่บ้ามามาไม่เสียดีมาจามยาลาบีอไม่กูตรียาวิข้อบาเรลุสบีมวยเอลโลเอเป่าใจมาเอาไว้เคลื่อนไอเดมวยเอลโลเอเป่างูกาวโลปัญญาหน่วยกาอาจารย์จ้าไอเปียวตัวเลยมวยเอลโลเลยไม่นายไม่น่ารู้กูชิวเลย อเมย์ไม่ได้พิลูเงี้ยสิงอาเบตายยิบมาพิสูจน์จมูกเก็บบุญนี่กูจุ้ยมีเลยตายยิบเลยไม่ได้แต่ยาวเจไม่นายแต่กูตัวเจ้าสินิจัดดีกูจ้าเกี่ยชาบุญนี่กูเส้นหามีบีไม่น่ากูตั้งนานเลยจ้ะไม่ยิบเอาดีจ้าลารีไม่ยิบเอาดีก็ปัญญาหน่วยเชื่อมาบอกกูจ้าเบอตายยาต้องไล่เจจ้ะปัญญาหน่วยเลยแลนูเลยภาษาเจ้างาเมย์หัวตานี้สุบีปัญญาหน่วยก็มีไล่เจเสียนตากูเงี้ยสิงอาเบ อเมย์พิสูจน์จมูกเก็บบารีจีบีเนก้าพงเจ้าดีสิ่งหนึ่งเนี่ยฉันว่าจะเสียดีกว่าอเมย์ชื่อมีนลุเลยฉันก็รอเสียนากูจีรอจีฮะไม่ต้องอากูเจ้าสิ่งนี้เลยลูกใจอะไรอเมย์ยังไม่แม้จะไม่พิสูจน์มากูส่งยังมีเลยวันนี้สิบเอ็ดลูกงูบารีอเมย์จ้าตาลูตาเราเลยใจอะไรเอ้ยลูกปัญญาหน่วยสูเลยโอ้เสียดายอีสก้าวมาบอกเจ้าสิ่งนี้อาจารย์สิ่งที่คู่กูมีมีมาสิมาบอกไม่ยอมวันนี้ตรีเดียอเมย์ท้าว อาจารย์อาโม่เจ้าสาวอัดทุกปานแล้วไอ้ลูกมวยเอลก้าปัญญาหน่วยกูตรีบีสก้ามาจารีปัญญาหน่วยเลยมวยเอลกูต้องเสียเงินลงล่าสาวไปวิเศษกูเลยไอ้น่าจะมวยเอลก้าปัญญาหน่วยเองอัดตาลูกพี่เนี่ยไอ้น่าจะยามจะมีจริงมาใช้ประเด็นกูพี่อาผู้ปวดจ้ะไอ้ริจ้ากันและสาวบรรดาริจ้าหนุ่ยกิสาอัดทุกตัวเลยใจแต่ไม่มีชูก้าปัญญาหน่วยกูขอเลยงากูไม่มีมาตามพี่แต่เพียงชาวบ้านตัวนี้ปะ นามางานไรจอมีสูบีปัญญาหน่วยก็สู้ไรเจน้าสังเกตเห็นสิ่งเราเอ็งเลยมาเชื่อใจเหรอปัญญาหน่วยกูแต่ไม่มีอยู่ขอบยันเองงานน่าเสียดีงากูไม่มีมาตามพี่นี่เลยชาวบ้านกูเรียกตัวจีรอเอ็งเลยงาใจจ้าสวยใจอยู่สาเร่เห็นได้เห็นว่าเจเน่ตั้งงานรู้กูงาจะอยู่สิ่งเราจะป่ะยามแม่ตาชูเก็บบ้าลูกปัญญาหน่วยมาไรเจไอ้ลูกแต่ไม่มีชูก้าในใจมีอะไรกูแต่ละมีรอจ่าเรียกเขา มานอกูมีชูเชลูโคราโมฮ์อควินตายเองเปียบิวเมกอริมฮ์ฮูลอลูสูเร่ปัญญาหน่วยกาเล่นมารูปยอดมีอาสกาอาลูฮ่าพยอนยันลูเรสกามฮูจ้าตุเชติโกลักกาตุมอนติโกลักกาอาลูมานอติเร่สูบีปัญญาหน่วยสูเร่นาวโตเอ็งเลยดอมาจะเย่ปอเร่เสียนดารอไลน์ในมาลาสูบีแต่ไม่มีชูกาปัญญาหน่วยกูมีเพียงเองงามาเสียซีซีอามาเช่ชาพารอยเย่อาจารย์เปลี่ยนสิงโง่ง่ายยังบากา อาตัวไม่สบีปัญญาหน่วยสุไลเจน้าจะนี่มูตาโตอาจารย์เปลี่ยนสิงโง่ปัญญาหน่วยแจ่มปูลาสีเลยเสียมากูจารอปัญญาหน่วยตัวไม่พิเรกาตลาดไม่รู้กาเมาหน้ากูพิมาชาอ่างพิพิยาอ่างตัวก็ตีกูตีเลียนเน่ประตูตัวไม่สุดตันิลุมีเลยงากูติงก็เป็นมีอาบีงาไล่เมลุมาสู้จีโตติงจังโง่งาติลีบีสบีติมาลิงเน่งาเจ้าสิรุเล่ไม่พิมเอาจีดีตัวสิกูตัดตาสีเอ็น ตัวสิ่งจังงูเลงามติวีตีเนี่ยชาวนากระซามีกระซารีสูบีตีมาลีมางารุจันสีตามีตาจ้องงาตัวเมลูสูไลจิมพีเดย์ตัวต่องาตัวลูกกีเลกูชาวเลตโตนามารอเปียพารีสูบีอดองกงอาเซลุยงากูเปียงคอจีเอ้ยลูกปัญญาหนุ่ยสูบีเจจูนีเนี่ยเซมากูสีลูทวดีไปนี่กูชาวเด็กค่ะอดองกงที่ยาวเซงกูเสียชาในดีกูปัญญาหนุ่ยมีโด สิ่งเก็บมาเป็นต่อเลยนายอยู่สิเมลูสุลารีเซียงซีเล่สิ่งเงี้ยแต่ไม่เอฟตากูจ้าอยู่ในตัวมาเป็นวันลูสุรีปัญญาเนี่ยก็เฮ
hey singe tamai e pa da atat kon tiao sin ko nga yani pi ba ai lo nau ga su lo sin ma ne atat kon tiao sin no shin mi de ka khon ku lo si de tamai me yu ha atat kon tiao sin ko si me la do le ba nya nwe si ne li de twa chaung ma si ya ro mi mi ye sin ko da sin lo twa ya de ai lo twa cha ya ma ba nya nwe ma ke de tai khyi twa ko yau le de ka atat kon pi la de a shin na ma ro phi mya de pyan naw mu ba lo hit lo shao de ညာ ਨੇ ਲੈ ਅਡੋਗੋਂ ਸ਼ੌਟੇ ਸਗਾ ਕੋ ਚਾ ਯਾਰੋ ਟਲਾ ਮੀ ਰੋ ਅਪੀਂ ਫਿਆ ਦੇ ਟੁਆ ਗਾ ਬਿਆਂ ਲੈ ਯਾਮੇ ਯਾਫਾ ਰੋ ਦਾ ਧੇਏ ਕਜ਼ਾ ਤਵਾ ਚੀ ਰੋ ਤਮੀ ਧੇਏ ਦਾ ਸ਼ਾ ਕੇ ਯੇ ਗਾ ਕੋ ਲੈ ਵੇ ਸਾ ਬਾ ਲੋ ਨੌਕਾ ਸੁ ਬੀ ਸਿਨ ਹੂ ਕੋ ਲੈ ਬੀ ਰੋ ਬਿਆਂ ਨੇ ਐਂ ਨੀ ਨਿਆ ਮੂ ਚੌਂ ਮਾ ਤਮੀ ਬੀ ਹੂ ਬਿਆਂ ਯਾਉ ਦੇ ਯਾ ਕੇ ਦੇ ਤਮੀ ਧੇਏ ਦਾ ਰੀ ਕੋ ਬਣਾ ਨੇ ਟੈਂ ਪੋ ਸੈ ਸੀ ਦੇ ਤਗੇ ਮਾ ਟਲਾ ਮੀ ਰੋ ਪਤੋ ਸ਼ੀ ਟੌਂ ਐਂ ਨੀ ਮਜੰ ਮਾ ਲਾ ਤੋ ਗਾ ਅਮਾ ਰੋ ਟਲਾ ਮੀ ਧੀ ਰੀ ਨੇ ਯਾਫਾ ਰੋ ਰੋ ਲਾ ਜੀ ਜਾ ਮੇ ਲੋ ਮੇ ਲਾ ਸੀ ਦੇ ပညာ뇌ကရဖတော်ကိုစူပါလီမလာနေတော့တကယ်မှနတ်ဝင်ရဖြားချင်းဖြစ်သည်ယခုတက်တာသွားပါပြီလို့မှားလိုက်ခြင်းအဲ့ဒီခါကစပြီးတမေမချူးနဲ့မဟာတီဝီတို့ဟာစိတ်တော်ညင်ညွန်းလို့တစိတ်တဝဲနဲ့ဖြစ်ကြောင်းကိုလူတိသူတိများလာတဲ့အတွက်ယခင်ကပညာနဲ့အင်ကိုဝင်ထွက်နေကြတဲ့ပညာရှိတွေဟာအရေးချားတွေစိုးခြင်းမလျက်မဟာတီဝီနဲ့တမေတယူတို့ကိုယုံကြပြီးပညာ뇌တံမလာဝင်ကြတော့မြို့ရိုးကျုံနဲ့ဥဒကုံဘုရားเจ้าမှာသူကောင်းသားတွေမကြမကြဂလိခတ်ကြလိရှိတယ်။မွန်လေးပိုင်းတနေ့မှာဂလိခတ်ရကိုပညာ뇌ကဆင်မစင်းလို့ထွက်ကြည့်တယ်။ပျော်ရွှင်ရန်အလို့ငါထွက်ကြည့်ခြင်းမဟုတ်။အဲ့ဒီညနေစောင်းမှာတရားပညာရှိလို့မသိရှိအောင်ရာစာပြောရည်ဖြစ်သူမင်းဆွဲတနုံကပညာ뇌ကိုတုံသိညွန်ပြလို့ထွက်ကြည့်စီခြင်းဖြစ်တယ်။သူကောင်းသားတို့ဂလိရိုက်နေကြစဉ်ပညာ뇌ကအနောက်ဘက်ကိုလှည့်ကြည့်လိုက်တော့သူများတဲ့ဝေစားထူးခြားတဲ့လူတစ်ယောက်ဟာပြားချီတော်ရင်မှပေါင်မြတ်နှုတ်နေသည်ကိုမြင်တဲ့အတွက်ကြည်ကတည်းအေးရက်တို့မကြခဏငါရောက်ခဲ့သည်တင့်ကိုရခင်ကမမြင်ဘူးအဘယ်ရက်တွင်တရင်သုံးမှတနင်းလို့ပညာ뇌မိတယ်အရှင်မင်းသားသိလို့လည်းပြောရပါမယ်တောစွန်ဖျားရှိနေကျော်တာကေဟဟာငါရဲ့တရင်သုံးရဌာနဖြစ်တယ်တနင်းဆိုတော့ဆင်မြူရှင်ရဲ့သားတော်နဲ့စကားဆိုလိုတဲ့အတွက်အိနီယာတို့ငါလာချင်းဖြစ်တယ်လို့ဆိုတဲ့ကပညာ뇌ကနောက်ကိုကျွန်ုပ်ဘသူဖြစ်မှနေလို့မိတယ်မြတ်စွာဘုရားတတော်တရားရှိခြင်းကတကုံရက်သို့ကြောက်ရောက်လာသည်ကိုတကုံမင်းဟာဖူးမြင်ရတဲ့အတွက်ဂျညိုတရာပွားများပြီးအချင်းသားတွေကိုလှုပ်ခဲ့မှုတွေအီမအနာဥရက်ငကားမတိလာဆောင်နေဌာနမှာအသိမင်းသားဟာကလျာဏမိတ်ဆွေကောင်တစ်ပါးကိုတွေ့ရမယ်သူအားဂောပါလနွားကြောင်းသားတစ်ကြိမ်ဖြစ်ခဲ့ပြီးရဟန်းတစ်ကြိမ်ဖြစ်ခဲ့မှုတွေပုဂ္ဂိုလ်တူတရားဖြစ်တယ်အဲ့ဒီပုဂ္ဂိုလ်တူဟာဗလာယရက်မှာဒုရိတ်စကားသုံးခုကိုပြောမယ်အဲ့ဒီစကားတွေကိုအသိမင်းသားဖြစ်ဆိုနိုင်ရင်ရမညအတိုင်းမွန်ပိုင်း၃ရက်ကိုအုပ်စိုးရတဲ့ဧကရေမင်းပြည့်ရမယ်မကျွန်းလို့ဆိုပြီးကွဲပြောက်သွားတယ်။အဲ့ဒီပုဂ္ဂိုလ်ရဲ့ခြေရာတွေနှုတ်ရှားတဲ့နေရာတွေမှာမြေမုတ်တထောင်ထောင်ထလာကိုယ်တော်မြင်ရတော့ဗညာ뇌ကတုံထက်ပြီးစက်သိမ်းထားတယ်။အဲ့ဒီအခါအကြီးတော်မတော့တယောက်သာအပားမှာရှိတယ်။အဲ့လိုဗညာ뇌ဖြစ်သူကိုမြင်ကြတဲ့ဂလိရှိုက်သူတွေဟာဗညာ뇌ရဲ့အပေါ်ဒီကိုပြောပြကြတယ်။အပေါ်ဒီရောက်လာကြပြီးဗညာ뇌ကိုစင်ထက်တည်မီအိမ်ကိုခေါ်ဆောင်သွားတယ်။အိမ်ကိုရောက်တော့ပြပြတွေကိုအဖော်တွေကမေးတဲ့အတွက်ပြောပြပြီးဗညာ뇌ကအချီတော်မတောင်းနဲ့ဆွေးနွေးတိုင်မင်းနေမိုးတော်တော်ဖျားစွန်းတော်တွေနဲ့ဗလီနက်စာတွေကိုအမြောင်အများလှူတယ်နေဖျားကြီးတော်ရှင်တွေငါ့ကိုစကားဆိုတော်သူသည်ဧကနာနက်ဖြစ်မယ်လို့ဗညာ뇌ဆိုတယ်တကုံမင်းကျင်းသားလွတ်တော်ဌာနဟာအဘေဌာနဖြစ်တယ်နေလို့ဗညာ뇌မေးတယ်ဗလာယအရက်ဒီလို့မတောက်ပြည်တဲ့အဲ့ဒီရက်ကိုမင်းသိရင်မင်းသွားကြည့်ရဟန်း뇌ဖြစ်တော်သူပြောမေထူတဲ့စကားကိုလေမကဲပါလို့မတော့ကိုပညာ뇌ဆိုတဲ့အတွက်အိမ်ဒီမှာပဲဒကုံကမတော့စုံစင်းကမုဒ္ဒရီရွာမှာရက်နာတယ်အဲ့ဒီမှာဆက်လက်သွားတော့ဗလာယမွင်လုံးရွာကိုရောက်တယ်ပကုံးမှာတညာကြီးကြတယ်မတော့လေစီးမှာကြာမြင့်စွာနဲ့နားနေပြန်တယ်အဲ့ဒီကရွာသူကြီးတလားကွာခရင်တထောင်နဲ့တဘိုးအနိုင်တို့စက်တိုက်နေကြတယ်အိမ်နေရာကိုဆရာတော်မဟာတာမင်းရဲ့တပည့်တာမင်းနေဗုဒ္ဓညာနာရောက်လာတယ်ရှင်သာမဏေကိုမြင်တော့အဘေတို့သွားမိနေဆိုပြီးတလခွာခရင်မိတယ်။ငါဆရာဆီ၍ចောင်းတကာနာတိကိုသွားကြည့်မယ်ဆိုပြီးရှင်သာမဏေဆိုတယ်။ကျွန်ုပ်တို့နဲ့ចောင်းတကာမှာချိရင်တော်မိတ်ဆွေဖြစ်ကြသည်။ယခုကျွန်ုပ်တို့အလောင်းစားကြီးစွာနဲ့စက်လိုက်ကြသည်မှာចောင်းမေဖြစ်တဲ့အတွက်ចောင်းတကာနာတိကိုသွားမကြည့်နိုင်သေးပါ။မောင်ရှင်ကြည့်ပြီးပြန်လာလျင်ចောင်းတကာရဲ့ယောဂသေးတဲ့ညံ့နေဆိုတဲ့အခြေအနေကိုကျုပ်တို့အားလည်းသိပြစီဆိုပြီးတလခွာနဲ့တဘိုးတို့ဆိုကြတယ်။ရှင်သာမဏေလည်းရွာကိုရောက်ပြီးပြန်ထွက်လာတော့ចောင်းတကအနာပတုရှိတဲ့နီဆိုပြီးတလခွာခရင်နဲ့တဘိုးနိုင်လို့မိကြတယ်။မောင်ရှင်က
တောင်းတကနာဒီမှာရှာဦးဟူ၍လဲရှာဦးမဟုတ်ရှေးရခရာဟူ၍လဲရှေးရခရာမဟုတ်နောက်တနေ့ကကျွဲထုံရောက်ကြသည်ကံသင်းတော်ရောက်လျင်လင်ကန်ကိုလှဲ့မမိတကယ်သို့ဇီးကင်းကိုရှေးချသည်နဲ့တူတယ်ဆိုပြီးရှင်နာမဏိဆိုတယ်ရှင်နာမဏိရဲ့စကားကိုကြက်တိုက်သူတွေကြတော့ဘုန်းကြီးစကားမှာစကားကစကားဆန့်ဖြစ်တယ်ငါတို့နားမလဲတော့စကားကရှုပ်ထွေးလာတယ်ဤစကားမျိုးကိုဘသူမှမပြောကြလို့ဆိုကြတယ်အဲ့ဒီကတလက်ခွာခရံကငါသည်ဆရာတော်မဟာတာမိတံမကြမကြအဖူးမြော်ရောက်ကိုသည်ဤသာမရိဗုဒ္ဓညာနာကိုဆရာတော်လုံးချီးမွန်သည်မောင်ရှင်သည်ဂုံကျေးစုပညာကြီးလာ၏ဟူရာကဏ္ဍဘေးရင်သုံးပုံစံမောင်းဆောင်တက်မြောက်တဲ့ပုဂ္ဂိုလ်ဖြစ်တဲ့သူစကားကိုတင်းတို့နားမလည်၍ရှုပ်ထွေးသည်လို့တင်းတို့ထင်နေမောင်ရှင်ရဲ့စကားသည်အဓိပ္ပာယ်ရှိသည်ကတောက်ကြောက်ဆိုသည်မှာတင်းတို့မမတ်နေဆိုပြီးစက်တိုက်သူတွေကိုဆိုရင်မတော့လေမောင်ရှင်ရဲ့စကားကိုကြားလို့စဉ်းစားရည်ပလာယရှက်မှာရဟန်းတွေတပါထူးတဲ့စကားကိုစုမင်းဆိုပြီးဗညာနဲ့ငါကိုပြောတယ်။အီမောင်ရှင်မေးဖြစ်မယ်လို့ဆိုပြီးမောင်ရှင်ရဲ့စကားကိုမှတ်သားပြီးတော့ဘကိုးကိုပြန်နေ။ရောက်တော့ဗညာနဲ့ကိုပြောပြတယ်။အဲ့ဒီစကားကိုဗညာနဲ့ကြားရပြီးရှင်မော်တော်ဘုရားကိုသွားလို့ရှစ်ခုံးဝှပြုကငါသည်မင်းရဲ့ကိုယ်ရဲ့ဖြစ်ရမယ်မှန်ရင်တော့ရှင်သာမဏေရဲ့စကားကိုဖြေဆိုနိုင်မှစေတည်းဆိုပြီးထိတ်တန့်ပြုတယ်။အဲ့နောက်တော့ရှင်သာမဏေရဲ့စကားကိုဖြေဆိုတယ်။ရှားဦးလည်းမဟုတ်ရှိရခရာလည်းမဟုတ်ဆိုလျင်အဲ့ခရာဖြစ်မေကျွဲတုံတို့သဘောတည်လဲထုံရနေပြောင်ပြောင်နေတော့တွက်လို့ဆိုရင်ကန်သိန်းတော့ရောက်တော့ထုံငုံလဲ့ရန်ဈေးလို့ဆိုရင်ဒါကြောင့်စီဖြစ်တယ်အဲ့နောက်တော့ဈေးကင်းကိုရေးချဆိုသည်မှာဈေးသေးကင်းနဲ့တူတဲ့ဝါရခရာကိုရေးချရင်တော့ဘာဖြစ်တယ်အခရာသုံးလုံးပေါင်းတော့အိစီဝါဖြစ်တယ်လို့ဖြေဆိုတယ်အဲ့ဒီစကားအဓိပ္ပာယ်ကကျောင်းတကာအနာမြေသူရှိတဲ့နေလို့မေးကြတဲ့ကကျောင်းတကာအနာသည်ယနေ့ကမလွန်တော့ရှင်နီပဲသေးပြီဆိုပြီးဗညာနဲ့ဖြေဆိုတယ်။ငါဖြေဆိုတဲ့အတိုင်းမှန်မှန်မှန်ကျောင်းတကသေးတယ်မသေးတယ်ကိုသွားကြည့်ကြည့်ဆိုပြီးမတော့ကိုဗညာနဲ့စီပြန်နေ။မတော့လေဗလာရရွာကိုသွားကြည့်တယ်။ပြန်လာတဲ့အခါကျောင်းတကအမှန်တရားကိုပြောပြတယ်။ဗညာနဲ့လည်းမိမိဖြေဆိုချက်မှတ်ကန်တဲ့အတွက်အလွန်ဝမ်းသာတယ်။နောက်တော့တာမဏိဗုဒ္ဓညာနာရဲ့အကိုဖြစ်သူဟာရွာသူကြီးတလခွာငေါ်ရောက်တဲ့ကကြေးပိသား80ယူထားပြီးဗညာရဲ့စကားကိုလိုက်နာလို့ထွက်ပြေးတယ်။တလခွန်ကိုရောက်လေတာဝန်ခံသူတာမဏိဗုဒ္ဓညာနာရဲ့မိခင်မောဆုမကိုဖန်ထားတယ်။အဲ့ဒီတရင်ကိုရှင်သာမဏိကြားတဲ့ကငါတရားလုံးရှိတယ်။ငါအမိကိုသူပန်းစီယူလာလို့ဆိုလို့ဆရာတော်ကိုလျှောက်ထားတယ်။ဆရာတော်ကဒီနေ့တည်တည်ဝင်လည်းမသိ၍ငါမှလည်းကိုညီရန်ကြည်မရှိ။ကိုရင်းကိုငါဘာကမခွာစင်းလို့။ဒါပေမဲ့ကိုရင်းရဲ့အမိဒုက္ခကလုံရန်ညီတို့ပြူရမှာကိုကိုရင်းသိဆုံးဖြစ်တယ်။ငါမိတို့မှပြောရင်မရှိ။ကိုရင်မှာဘိန်တော်ဟူကြားဘေးရင်ကျမ်းမျိုးစုံတက်ကြွထားတာဖြစ်တော့ကိုရင်စေတဘောတိုင်းဆုံးမြတ်ပါလို့ကိုရင်သည်ကျေးဇူးရှင်အမိကိုစားတလားခွာတဲ့အစီခံရိတ်အမိကျေးဇူးဆက်မယ်ဆိုဒီမှာတင်လာ၏ဆိုပြီးတော့ဆရာတော်ကမိန်ဆိုတယ်ကိုရင်လည်းဆရာတော်ကိုရှစ်ခုံးလို့လူထွက်ပြီးအမိကိုစားတလားခွာငေါ်ရောက်တဲ့အစီခံနေအတွက်မိခင်ဖြစ်သူမှာနေရဖြစ်တဲ့မာကမောရှာကိုပြန်ခွင့်ရတယ်တာမဏိဗုဒ္ဓညာနာဟာလူထွက်ပြီးတော့မင်းကန်စီလို့တွင်နေမိကန်စီဟာတလခွန်ငေါ်ရောက်တဲ့အစီခံတော့နွားချောင်းရှာတယ်။မိကန်စီကပညာတတ်ဖြစ်တဲ့အတွက်နွားချောင်းသားတွေကိုကြည်မှုရသူဖြစ်တယ်။ညမကြမီပညာနွေကမတော့ကိုတကုံဘက်ကိုဆင်းလို့ပြန်နေ။ရင်ကလိုမျိုးမတော့ကိုမာရီမတော့လေဗလာရရွာကိုရောက်တော့ခိတနာနေတယ်။အိမ်နောက်တော့မိကန်စီနေတဲ့ရွာကိုသွားတယ်။ညမေအောင်မှကလေးတွေစကားပြောဆိုနေကြသည်ကိုကြားရကနားထောင်နေတယ်။မိကန်စီကြောင့်သာနွားတကောင်ပျောက်တဲ့အတွက်ညမေတက်တက်ပြီးပျောက်တဲ့နွားကိုကြည့်တယ်။ညမေတက်ကဆင်းလာတော့တလခွားငေါ်လျှောက်တယ်။ตาကဟဲမိကန်စီပျောက်တဲ့နွားကိုမင်းကြည့်ရမြင်တယ်လို့လို့မေးတယ်။မိကန်စီကပျောက်တဲ့နွားမှာအနီးနေ၍ငါမမြင်။အဝေးနေမှာငါမြင်သည်။တပင်တက်စင်ကငါမမြင်။စင်းတဲ့ခါမှာငါမြင်သည်။တက်တဲ့လမ်းကငါဆင်းမရ။တခြားလမ်းကဆင်းခဲ့ရတယ်လို့ဆိုတယ်။ကြားရတဲ့ကလေးတွေကမိကန်စီပတုတ်ဆိုတယ်နိ။ငါတို့နားမလည်သားလို့ချင်းချင်းဆိုကြတယ်မတော့နဲ့ဤသူကဗလာရမှာစကားထုကိုပြောမှုတဲ့ကိုရင်မေဖြစ်မေတာမဏိကလူထွက်ပြီးနားကြောင်သာဖြစ်နေသူပါတကားလို့ဆိုလို့မင်းကန်စီရဲ့စကားကိုကောင်းစွာမှတ်သားကဗညာနှွေတံပြန်လာတယ်။ဘကိုးကိုရောက်တော့မင်းကန်စီစကားကိုဗညာနှွေကိုပြောကြတယ်။ဗညာနှွေကြတော့စဉ်းစားဆင်ခြင်နေပျောက်တဲ့နွားကဂျိုင်တွင်းကိုစဉ်းစားတဲ့အတွက်အနည်းနည်းရေမမြင်အဝေးနေမှာမြင်နေတက်တဲ့ကာလကမမြင်ဆင်းတဲ့ကမှမြင်နေတက်တဲ့လဲကဆင်းမရတခြားလဲကဆင်းခဲ့ရတယ်ဆိုဒီမှာအဲ့ဒီအသိမြင်မှာမွေတွင်တစ်ခုရှိတယ်တက်စင်ကမမြင်တဲ့အတွက်ကြောက်တတ်သွားတယ်ချင်းနေကမွေကိုမြင်တဲ့အတွက်တခြားလဲကဆင်းခဲ့ရတယ်
Eri tapi ma, agai nak agai sih deh. Mudah mesir deh, agai ngah singe syarik tu. Tercakap ngah singe syarik, sobi surah pih melu surai deh. Elo hamba ho, matau gua tua cici ya. Hamba ni jangan hati yari tu. Mimi pih surai tu melu penyanyi kan lusa wentari. Dalam kau ngosau tema, mungkin si si kini yari tu, mungkin pih tu musu mama. Ini biar sama way, bukan toka pih lu. Sisi sih ni yari. Tuh nama tami mama si, mungkin si ye udah pih deh. Nipah jangan siapa jangan tua kau, kau ni yang zaman ni tua jauh, jijin kau ni sejak kiri. Eri jijin kau ni seko, dalam kau ngau siapa jangan tua biru. Mungkin si le si kau muka luka bi, luka tu pihak biani. Mungkin si le udah pihdu nipah jangan siapa jangan, tengah walau nipiani. Eh nama tahu penyanyi si lupiani, matau le tengah jangan kau jauh tu, tercatu ini tu eri zaman nani de. Siapa mahatami kau tengah amat dia si le ni sih. Shinamani wiladiko mino, te mainwe midi shaku tukwe tani lo mire. Erika megan si ka, tbeiro di, moza ka, shawa ne, gongsore wohara nalongku, miyama lo so di ko, paike baadi lo sure. Siaro jaro piyongne, jaturi ka, maushiya siaro ko malimasa, midi go maso, piyere shaka ko sure lo sobi, megan si ko piyete jare. Matab jaro sinchene, itu ha palaya ka maushi maata ka. Shiku dapen, Nacang na buang kan, si nama ni pilih mi dekat lu solo. Mungkin si es kaku mabih penyanyi tempian lari. Penyanyi jaro itu kisuri. Muzikan siapa kau nyamaka, hello kore. Muzikan kau kau nyamaka, talu kore dua. Ohara nalung pawai hina pilih mi. Si nama ni kapai ma hina pilih day. Ngapilih day muzikan mayami. Si kengah nadeba ngaku pilih tari. Bagu deba tu tari si kau tunggu sumi. Ari sekarang itu mahu pisu naik, ikan memi piami. Ari pokok ha, ngan mereka betul tu pide. Tuh ye cini, mido si dani suwi matau ko mide. Si nama ni ha, si ye nyonge de, lekana si lelu matau suri. Ido piye, minta kau piye tu? Pekan pekau tau ko si tua lu, lepas jangan siaro mahatami a, lasa piye tu saji. Si nama ni ne, ngan suri time lu jang shout ha ba. Agai ye ngui jin lu dengi. Ngami, mui elok terma shuba. Si nama ni ko jangan kau gelu penyanyi sure. Mui elok terle sayi lagi. Matau le penyanyi mari tay. Di bencang jauh siaro mahatami tentualu shoutari. Siaro ka, nyidi kisah silo. Lasau ni ko mina penyanyi ka, pike bahdeni lu mire. Siaro ye tebe ye, si bunda nyana ne mina penyanyi ha, suni time lu jem cete. Kewi bunda nyana tu, pisi ye nguji mian lu baka. Bikin mama di sebi matau sure. Adik kau cahaya kah siaro kah? Ngadu sih bauda nyana ku. Mina penyanyi kah tangkai di kube ngalung wetari. Ngada tenis tungse jeda pieno. Lutra lu mina ten cungkai lure. Sekuk ngada lisa kuneni sih biro. Pialade sih mahoto. Ada sih demya bauda tadanaro ku saudime. Ngabi kademya kudore ku. Mina penyanyi ku amya bime. Taru anu moda na kenyu balo. Idam ni kat satu mahal, ngama jie tapi je. Tuga kongsi sune pisau ni, sabi jengel lusa temyau de, bodoh dah penyanyi jie. Sejauh ini ye premier sedana ni jure, tadana daya kaya taro penyanyi ni, thayte mabire lusure. Enau do, bodoh nyana ku kawiro itu sure. Seku semuanya taro penyanyi de, mau sini sune temel lusang, ciro matau ka, ngate layau tangsung ni de. Matau ni tu mahu seni dua, penyanyi terjauh ini mahu seni cara temyau tari penyanyi itu, mungkin orang ini terhadap temyau tenja pelo, korang ini nak kan? Nanti tentera, nanti tayo, ubahkan tanah, shoga jadra, kami nak ini sari jani malasih diri itu, mahu seni tetamyau ajau jisu siye tenamyau tenja pelo, aduh tapi, ubah liba ada penyanyi ngapa, kongkhan apa, aje cara baru itu semu siye taro ni telinga telau. Thaydean de miya tenja pilo. Ube li ba ka, jay, tama ube, ne, dana ube, tong, beta ube ne, li, dana ube ri pchete. Adabi niya ngaba ka, jay, bitu ka adabi niya, ne, damata deya, singe tong adabi niya, tong, nami pache adabi niya, li, shizika hao bora na miya. Mese mese, bawe ni, tona senariko di nai ne adabi niya. Nga, simye no nai, Jangan lima jen, ada binyari pade. Kau kena baca, jen, tersa sido cuyan temi mianeh isong nego.
၄သရဝပစ္စည်းကိုတက်မှတ်ခြင်းမရှိတဲ့ကုံ၃အင်္ဂါရှုပ်ကောင်း၍မျက်နှာမြင်လျင်ချစ်ခင်လေးစားစေတဲ့ကုံ၄စိတ်တိုက်ရှာ၌ရဲစွမ်းတတ္တိရှိတဲ့ကုံ၅တိလသမားတွေရှိတဲ့ကုံ၆ကျမ်းမာတန်ဆွမ်းတဲ့ကုံ၇အကျင့်စာရိတ္တကောင်း၍အပြည့်ကင်းရှင်းတဲ့ဂုံဤဖြစ်တဲ့အကျင့်၆ပါးက၁အိန္ဒမင်းအကျင့်၂ယမမင်းအကျင့်၃နေမင်းအကျင့်၄လာမင်းအကျင့်၅ရာမမင်းအကျင့်၆သမုဒ္ဒရာအကျင့်တွေဖြစ်တဲ့မောင်ရှင်ဟာမင်းသားပညာနှွက်တဲ့အခစားနေစဉ်အပြည့်လေးပါးဂုံခုနှစ်ပါးတော်ပြောင်ချင်း၆ပါးအကျင့်၆ပါးရှင်းလင်းချင်းမာယာ၃ပါးလေပြားချင်းကိုမတို့ကိုတော်သိသည်မြနှလုံးသိမ့်၍ပြုကျင်လောအပြည့်လေးပါးကတိအရက်သေးကိုမပြတ်တော့စားမွင့်ရတဲ့ပြေနှင်းအရှင်သခင်ကိုလိန်လေတဲ့ပြေသုံးပေမန်းမကန်လိုပဲဒုက္ခဆန်လိုတဲ့ပြေလေးအရာကစောစောမနှိုးတဲ့ပြေငါညီကိုမနှမဆွေမျိုးတွေနဲ့မညီညွတ်မသိတဲ့အဖြစ်တွေဖြစ်တယ်ဘုံခနဲ့ပါကတိဆွေမျိုးကုံနှင်းရင်းရည်ချင်းကုံသုံးဘူဒ္ဓအကြာမြင့်များတဲ့ကုံလေရုပ်ရှင်းလှပခြင်းကုံငါမျက်နှာမြင်ချစ်ခင်စေတဲ့ကုံချောင်းကြမ်းကန်တက်မြောက်တဲ့ကုံခနေဝရိယကောင်းခြင်းကုံဤဖြစ်တဲ့တော်ပြောင်ချင်း၆ပါးကတိကတ္တညုသူကျေစုကိုတည်တဲ့ခြင်းနှင်းကထဝေတီသူရဲ့ကျေစုကိုဖော်ပြခြင်းသုံးဒဋ္ဌတတိစကားတည်နေခြင်းလေးဒုက္ခတသူရဲ့ဆင်းရဲခြင်းကိုကိုယ့်ရဲ့ဆင်းရဲခြင်းလို့သတ်မှတ်ခြင်းငါကလျာဏမိတ်တော်အဆွေခင်မွန်ကောင်းဖွဲ့ခြင်းချောင်းမိတ်တတန်တကုံမိခင်မွန်နဲ့ပေါင်းဖက်ရာတွင်မပြေမှားခြင်းဟူ၏ဖြစ်သည်အကျင့်၆ပါးက၁ချင်းသိအကျင့်၂ဥပြိုင်းအကျင့်၃ကြည်ရဲ့အကျင့်၄ကြံ့အကျင့်၅ခွေအကျင့်၆နွားလောက်ဥဒ္ဓပအကျင့်တွေဖြစ်သည်ရှင်လင်းခြင်းမာယာ၃ပါးက၁ရန်သူရဲ့သက်ကိုပျက်စီးစေတဲ့ရှင်လင်းခြင်းမာယာ၂ရန်သူရဲ့စိတ်ကိုအောင်မြင်စေတဲ့ရှင်လင်းခြင်းမာယာ၃ရန်သူဖြစ်သောတရဝအပေါင်းအားပျက်စီးစေတဲ့ရှင်လင်းခြင်းမာယာတွေဖြစ်သည်လေပြားချင်းကိုမကဒိဘေးဘီယာရောက်တဲ့ဖြင့်လှည့်ပြားသည်နေရန်သူရဲ့အသက်ကိုသိစီအောင်လှည့်ပြားသည်သုံးဘေးဒုက္ခမှလွတ်စီရန်လှည့်ပြားသည်လေးရန်သူတွေကိုအောင်မြင်စီဖို့လှည့်ပြားသည်ငါလူမဲ့ချက်ကိုမပေါ့ချစီရန်လှည့်ပြားသည်ချောင်းမိမိရဲ့ဆင်းရဲဒုက္ခအခက်အခဲရလှည့်ပြားသည်ခုနေမရားကိုမကြားသိစေလိုတဲ့အချက်ကိုလှည့်ပြားသည်ရှေ့သူတစ်ပါးမသိစေလိုတဲ့အချက်ကိုလှည့်ပြားသည်ကိုမိမိမသိရသည်ကိုလှည့်ပြားနေဆိုပြီးတော့ဖြစ်တယ်အထက်ပါငါဆုံခဲ့တဲ့စကားတွေကိုမှတ်သားလို့သူရှင်စင်မြူရှင်ရဲ့သားတော်နဲ့တင့်လျော်သမ ्या ကိုတင် जा ပြီလို့မောင်ရှင်နဲ့တင့်လျော်သမ ्या ကိုလည်းမောင်ရှင်ပြုကျင့်နှလုံးသွင်းမှာအဲ့လိုဆရာတော်မဟာသမီးကမောင်ရှင်ဗုဒ္ဓညာနာကိုမှာကြတယ်မောင်ရှင်ဗုဒ္ဓညာနာလည်းဥတွေဖြစ်သူဆရာတော်မဟာသမီးရဲ့ဆုံးမဩဝါဒစကားတွေကိုတသူရဲ့မတိမ့်မှတ်သားလို့ဆရာတော်ရဲ့ခြေတော်ရှင်ကိုဝတ်ပြုကမတော့နဲ့အတူပုဂိုးကိုလိုက်ပါသွားတယ်ပရိသတ်များရှင်ဒီနေ့မှကျမတို့ရဲ့စမ်းများ channel လေးကနေတင်ဆက်ပေးခဲ့တာကတော့ဆိုင်းဆရာကြီးဒေါက်တာနိုင်ပန်းလာရေးသားထားတဲ့ရာဇာပရိရှိရုပ်ပုံချံဆိုတဲ့စာအုပ်လေးရဲ့အပိုင်းလေးပဲဖြစ်ပါတယ်။ဒီနေ့မှတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုစာအုပ်နဲ့အဆုံးထိနားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျမမိကကျေးဇူးတစ်ပွဲတင်ရှိပါရရှင်။